ရောင်းရည်ရုံမြင့်တန်ကြားပြည်တံများရှင်1929ခုနှစ်လောက်ခရေကစတင်ပေါ်ထွက်လာတဲ့အတန်တဲ့ရုပ်ရှင်များမှာဓာတ်ရုံများရဲ့ဆုတ်ရှားမှုဖြစ်စဉ်ဓာတ်ဖြစ်ပွားမှုဖြစ်စဉ်ဓာတ်တစ်ခုလုံးရဲ့ခေါ်ညွှန်းလို့တဲ့ရတများကိုမိနမိတ်ပုံဖြင့်ပြည့်တက်ရဲ့စက္ကူအာယုံနဲ့တောတအာယုံကိုပေါင်းစုဆက်ဆက်ပေးရတဲ့တန်ဆင်တီးသွားများဟာဂီတစက္ကူတစ်မျိုးပါပဲရှင်။အဲဒီလိုဂီတနဲ့ပံပိုးကြီးခက်ပေးနိုင်ခဲ့တဲ့ဂီတပညာရှင်ဘဘဥကူကိုဒီတလူလင်မောက်ကိုကိုနဲ့ဒီတစ်ပတ်တနင်္လာနေ့မင်းမြန်စုစမ်းကဏ္ဍကနေဆက်လက်မင်းမြန်သွားမှာဖြစ်ပါလိမ့်ရှင်။ဘဘမင်္ဂလာပါရှင်။မင်္ဂလာပါ။ဘဘကိုအရင်တစ်ပတ်ကပြဿတ်ပိုင်းဆိုင်ရာမှာဒီတနဲ့ပတ်သက်ပြီးတော့ထိခိုက်တဲ့အကြောင်းလေးကိုမင်းမြန်ပြပါရောဘ။ဟုတ်ကဲ့။ဒီတစ်ပတ်မှာတော့အတန်တရုပ်ရှင်ခင်မှာဒီတရဲ့အခန်းကဏ္ဍနဲ့ပတ်သက်လို့မင်းမြန်ချင်ပါလိမ့်ရှင်။ကောင်းပါပြီခင်ဗျ။ကောင်းပါပြီ။စကားပြောတဲ့သူတယောက်ကအတန်ကိုမကြားရဘဲနဲ့စာရန်ထိုးပြီးတော့ပြတတ်ပြီးမြင်လေဟုတ်ကဲ့ဒီနောက်ခံတေးဂီတာနဲ့ဂီတာပံ့ပိုးပေးခဲ့တာနဲ့ပတ်သက်လို့အမှုပညာရတာကိုဖေးဆွနိုင်ခဲ့ပါလေဘဘအဲ့ဒီလိုမျိုးအမှုပညာရတာကိုဖေးဆွနိုင်မှုတက်ကိုဘဘဘလူတန်တဲ့ရုပ်ရှင်မှာဘယ်ကနေစပြီးတိခတ်ခဲ့ရလဲရှင်ဘယ်လူတီးရတယ်လဲဆိုတော့ဒီလိုပါသမီးရဲ့ပေးတက်ကိုပြနေတဲ့အယုတ်ကဆိုတော့သကလုံးအားလောင်းအဲ့မညူကြီးနင်ပဲသွားမလို့လေဟုတ်ကဲ့နော်ဒါပေမဲ့စပြီးတော့အယုတ်ပြရတာဟေးမညူဆိုတဲ့ဥစ္စာလုံးမှာဖြတ်လိုက်ပြီးတော့စာရန်ဝင်လာတာဟုတ်ကဲ့ရှင်နောက်ပြီးတော့မှမလို့လဲဆိုတဲ့ဥစ္စာအလဲဥစ္စာတွေပြတ်ပြီးတော့စီစာဝင်တဲ့နေရာမှာပေါ့လေအယုတ်ကနှစ်ခုရဲ့အလဲမှာစာဝင်တယ်ဟုတ်ကဲ့အဲ့တော့ပိဋကတ်ကဘာပဲပြောပြောအယုတ်ပြောက်သွားတဲ့ပြင်အာယုံကတက်နေဆိုတော့ပြောင်းသွားတာပဲနော်အဲ့လိုပဲစာပြောက်သွားပြီးတော့အယုတ်ပြောင်းမနေတဲ့အချိန်မှာလည်းတက်နေဖြစ်သွားတော့ပြောင်းသွားတာပဲဟုတ်ကဲ့ပါအဲ့တော့မပြောင်းအောင်ဘာကထိန်းထားရမလဲဆိုရင်အဲ့ဒီနဲ့ continuity ဖြစ်သွားတဲ့မျိုးစိတ်ကနေပြီးတော့ပြန်ထိန်းထားလိုက်တယ်။ဟုတ်ကဲ့ပါ။ဒီအတန်တစ်ခုနဲ့ပေးထားလိုက်တဲ့သူတော်ကွယ်သဘောကတော့နားထဲမှာစွဲနေစရာတစ်ခုပေးထားတယ်။ပေးထားခြင်းအပြင်ပြတ်သွားတဲ့အပြတ်အပြတ်ကလေးတွေကဆက်သွားတယ်ဆိုတဲ့သဘောပါတယ်။ဟုတ်ကဲ့ပါရှင်။နော်အဲ့တော့အကြောင်းအရာကဆိုတော့ကွယ်ဘယ်လိုပဲဖြစ်ဖြစ်အကြောင်းအရာပြောင်းတဲ့နောက်တော့ဒိဂီတာလိုက်ပြောင်းမှာပဲ။ဟုတ်ကဲ့ပါဘာ။နုသူတို့ကြမ်းရင်ကြမ်းသလိုပေါ့လေဒါသတ်ဖို့ဒိဂီတာဆိုတာဇက်ကိုရောက်အောင်ပို့ရတာ哦ဟုတ်ဘူးလား။ဆိုတော့ကွယ်ဒီထိုးကြကြိတ်ကြမယ်အကန်းဆိုတော့ဟိုထီရီတော့မှာဒီတော့ထားမယ့်အော်ဘာကလည်းဟိုရွာသားတွေမူးပြီးဝဲတယောက်နဲ့တယောက်စကားပြောကြရင်တပြေးပြေးထားချတာဟုတ်ကဲ့အဲ့လိုချတဲ့နေရာမှာဟာတို့မေတ္တာဖိစစ်ဆဲဘဲတို့ဘာလို့လူတွေကတီးလုံးမျိုးတွေနောက်နိုင်ငံကပြတ်သက်တယ်ရုပ်ကျင်တွေကတီးလုံးကြီးတွေအဲ့ဒါကြီးတွေဂျင်းချင်းချင်းချလို့မသိတော့ဘူးနော်သူ့ဝိစားနဲ့သူ့နေရာနဲ့သူ့ဌာနနဲ့လက်ရောညီတွေဖြစ်တဲ့တေဂီတာမျိုးကအကောင်းဆုံးဖြစ်ပါတယ်အတန်တဲ့ရုပ်ရှင်မှာဘဘပထမဆုံးတီးပြီးတဲ့ဇာတ်ကားအောင်ရှင်ဟာအဲ့ဒါကဒီလိုပါအတန်တဲ့ရုပ်ရှင်ဆိုတာကတို့ဘဘဒီပုံမှန်တီးတာပေါ့လေပုံမှန်တီးတယ်ဆိုတာဘူး professional အနေနဲ့နော်ဟုတ်ကဲ့တီးတဲ့အချိန်ဥစ္စာကဒီ46ခုနဲ့မှစတီးတာပါဇက်ကအဟောင်းတွေကိုမျိုးစတီးရတာပါဟုတ်ကဲ့ဒါပေမဲ့အဲ့ဒီကြားထဲမှာနောက်ပိုင်းရိုက်လာတဲ့အချိန်ကျတော့5 6လပါပဲကြာပါတယ်ဟုတ်ကဲ့ပါအစ်စ်တီးရိုက်လိုက်နိုင်ပြီးတော့အစ်စ်တီးမှာလည်းဟိုတီးရပါတယ်တော်တော်များပါတယ်စောစောပိုင်းကဆိုလို့ရှိရင်ညောင်အညီနောင်တို့ဘာတို့အချိန်ပေါ့လေဒါတိုက်တာကိုတင်ယူလို့ကားတွေပေါ့လေဘဘကြီးတို့ဆိုတဲ့ကားမျိုးတွေကျင့်နုမျိုးဆိုတဲ့ကားမျိုးတွေအများကြီးပါတိကျကြတော့ပြောလို့မရပါဘူးမမမိပါဘူးဟုတ်ကဲ့ပါရှင်နောက်တစ်ခုလေးတမီးမြင့်မြန့်ကျင်တာလေဒီအတန်တဲ့ရုပ်ရှင်မှာဇက်ပြူဇက်နိုးဇက်တဲ့ဇက်ကွက်ဇက်စင်းဇက်စင်းတို့ပြီးတော့ရှိရဲ့နော်ကွာအဲ့ထဲမှာဒီအတန်တဲ့ရုပ်ရှင်မှာနောက်ခံတီဂီတာနဲ့ဘလိုပံ့ပိုးတိခတ်ပေးတယ်ဆိုတာကိုလည်းသိကျင်ပါတယ်ကွာဟုတ်တယ်ပေါ့တို့အရင်တော့ဆိုလို့ရှင်ဇက်ထုတ်တထုတ်ရဲ့ဒီလှုပ်ရှားမှုမှန်တယ်မရဘူးတခြင်းအမျိုးမျိုးနဲ့တီးကြတယ်ဟုတ်ကဲ့နော်ဒါပြင်းနဲ့နောက်ပါဖြစ်လာလဲဆိုတော့ theme song ဖြစ်လာတယ်။ဒါကမှပါအောင်မယ်ဆိုတဲ့ဂီတမျိုးပေါ့။တော့ဒီဇက်တုတ်ရဲ့အကြောင်းအရာကိုကြစ်လင်ဖွဲ့ဆိုထားတဲ့ဂီတပဲ။ဥပမာဆိုလို့ရှိရင်တို့မုံရွှေကြီးတုန်းကမုံရွှေကြီးရုပ်ရှင်မှာမုံရွှေကြီးတခြင်းကိုတက်လဲလဲပြန်တီးတာရှိတယ်။အဲ့လိုမျိုးလေးနဲ့တီးတယ်။ဒါပြင်းနဲ့ဒါတစ်ခုနဲ့တော့လို့လည်းမရပါဘူး။ဟုတ်ကဲ့။ဇက်တုတ်ရဲ့အတက်ကြရှိတဲ့လှုပ်ရှားမှုမှန်တယ်များကိုသူဇက်ပုတ်ဒီဂီတလေးစီကကန့်တတ်လေးရှိပါတယ်။မြန်မာဆန်ဆန်ကန့်တတ်တာရှိတယ်။ဘယ်လိုပဲကန့်တတ်ကတာလုံးရင်တော့လူကအေးအေးဆေးဆေးလေးတီးရမှာပဲ။လုံးနဲ့တမ်းမှတော့တိန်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 သူအများနဲ့ချတာဟုတ်ကဲ့ပါ။အလွန်ကြီးပဲတီးနေလို့လည်းမရဘူး။နော်။ဟိုအပြေးလွှားကြီးပဲတီးလို့လည်းမရဘူး။အပြေးလွှားဆိုတဲ့ rhythm နဲ့မှအလွန်ဆိုတဲ့ melody လေးထည့်ပြီးခြင်းအပြင်။သူ့မို့ melody နဲ့ဥစ္စာနဲ့စမ်းကျင်ပဲနှစ်ခု dotty ဝေရတဲ့နှစ်ခုပေါင်းပြီးတော့ဒီဒီဥစ္စာဖြစ်တော့အောင်ပေါ့တမီး counter point ပေါ့လေ။ဟုတ်ကဲ့ပါ။ဖြစ်သွားအောင်လုပ်တဲ့နည်းအရင်ဒီလေးနဲ့သုံးပြီးတော့ဇက်ဖို့ဒီဂီတာကိုဗန်လေးရပါတယ်ဇက်ကွက်ကိုကြေးနေအောင်ကိုသိပါသိတယ်ဆိုတာကလှုပ်ရှားမှုကဘယ်နေရာမှာပြီးနိုင်တယ်ဘယ်နေရာမှာပြီးနိုင်တယ်ဆိုတော့သိတယ်ဟုတ်ကဲ့နောက်ကျတော့ဘာဖြစ်လဲဆိုတော့တိတိကျကျသူတယ်မဟုတ်ဘူးသူ့နောက်ကတီးနေကြတဲ့ဒီဘုံတို့ပြင်တီးတဲ့ဆရာတွေအဲ့ဒီဆရာတွေကပါဂျွန်းတိုးမယ်ဆိုရင်ဂျွန်းဘယ်နှစ်ပတ်ထိုးမလဲကြီးဆိုကြတာနဲ့ကွက်တိရအောင်တီးတယ်ဟုတ်ကဲ့ရှင်ဒီလိုဒီလိုအဲ့တော့ဟိုကြည့်ရတာဆိုတော့ပိဋကတ်က
ตะแท้แท้ผิดตัวได้อตันได้อายุก็โอเคครับเออแล้วสวยอตันได้ยุคเส้นมาหูตะแท้แท้ผิดตัวอ๋อตีได้บ่ล่ะอตันได้ยุคเส้นมาตีได้จ้ะดูกว่าช้าหมู่สิมานะครับอีไม่ตูดบ่ตูบ่จ้องไม่ตูเลยสรอกโหปะยิตาสิดาอีเว้เนาะโหอตันได้ยุคเส้นตีได้เฉยๆอตันได้ยุคเส้นตะยงลงหมองตาล่ะโอเคสิมีไม่สิกูเนาะอ่ะตีไว้มาสิได้มีอ่ะแหละสันเนี่ยมาทวนได้ตีๆเลยเว้วาๆเลยเว้เมียล่ะ ไอ้ตัวเนี้ยทายอะไรลุ่นละเด้อ๋อว่าคืออะไรอ่ะตั้งปูเจเจแล้วเนาะอ๋อลูกก้อนเลยอ๋อโอเคดีอะไรลุ่นละเด้อเนาะอะไรดีสิเด้อแล้วตัวหูเจ้าจะรอตัวลุงยังกูมาถ่ายไปแล้วอ๋อวิญญาณเนี่ยสติกอลอะไรเนี่ยจะจะนานอะไรดูอะไรตัวนี้กันถ่ายเนี่ยรอลุ่นละเต็มยาบุโอเคเนาะอะไรตัวบริเดตายลุ่นนี้ถ่ายเปล่าละบ่ตีละมุดจะรอซับปูสุดละซับปูบ่เด้อโอเคแล้วกูรู้ว่าซักกันอะไรทำเส้นยาเส้นถ่ายตัวตัวไปยุ่งเสียมาเลย
တ်ကဆိုတော့ဒီဆုံးမပြောလေးနဲ့ကားလေးဒီဇတ်တပင်မှာတီးတာဒီဟိုဒီအကရဲမင်းသားတို့မင်းသမီးတို့လူရှင်တော်တို့ကြတော့သူကဘလို့ပတ်မှုပြီးတီးပြီလေဘာ။အေးဒီဥစ္စာကဒီလိုသမီးရဲ့မင်းသားရဲ့အဆိုမှာ तू ကပါဆိုတဲ့ characterization သူ့ရဲ့ဘဝကိုပေါ်တာ။ဟုတ်ကဲ့ရှင်။မင်းသမီးရပေါ်တာ။ဇတ်တုတ်ကြတော့ဇတ်ကွက်တွေပါလာပြီ။ဇတ်ကွက်ဟုတ်ကဲ့။အဲပါလာရင် तू ကဟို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 ခွန်တော့ဥစ္စာတော့သမီးရဲ့ဘုံတော့ကလေးဆိုထွက်လာတယ်ဆိုပါတော့နော်ဟိုဒုက္ခကလေးလင်းထွက်လာတယ်။အဲ့ဒီဘုံတော်ကလေးဆိုထွက်လာတဲ့အချိန်မှာသူ့ရဲ့စာသားကသူ့ရဲ့ဘဝကိုပြောတယ်ပေါ့စာသားလေသူ့ဘဝကိုဖော်တာအဲ့လိုပဲဘဝတွေကိုဖော်သွားတဲ့ဖော်သွားတဲ့ဥစ္စာကြောင့်တရုပ်ဖော်တဲ့တီးဂီတာလေးတွေရတာပေါ်လာတယ်တချင်းလေးတွေကပေါ်လာတယ်နော်ပရိသတ်ကိုမိတ်ဆက်ပြတာအရင်တော့ဆိုရခြင်းဘဝတော့ငယ်ငယ်တုန်းကလူပိုက်စကုဆိုတာရှိတယ်ဟုတ်ကဲ့ရှင်ဆိုတော့ဆိုတော့လူကြီးရဓမ္မပလာကြီးနဲ့ဒီလိုကိုကြီးမျိုးကြီးနဲ့ပေါ်ထွက်လာတယ်ထွက်လာပြီးတော့ကျုပ်ကတော့ဗျာတောင်မြင်တည်မောင်းတာပေးဆိုတာပေါ့ဗျာဟုတ်ကဲ့ရှင်ပရိသတ်နဲ့ကိုနဲ့ဒါလိုက်မိတ်ဆက်ပြတာကျွန်တော်ဘလူပါလို့ဖွင့်ပြောတာဒါနောက်ပိုင်းကျတော့ဘာဖြစ်လာလဲဆိုတော့ခင်မိလာတဲ့သဘောပဲပြောမလားပြောင်းလဲလာတဲ့သဘောလို့လည်းပြောလို့ရပါတယ်အဲ့ဒါပါလဲဆိုတော့မပြောတော့ဘူးဆိုတယ်ဟုတ်ဟုတ်ကဲ့အဲကျွန်တော်နာမည်ပေါင်းသားပြီပတဖြည်းကြီးကပါဘာလဲဆိုတော့အဲ့ဒါဆိုသွားတဲ့ရည်စရာလေးပါလေးတက်ပြောတာအဲ့လိုဟုတ်ကဲ့ character ပေါ်တယ်သဘောဟုတ်ကဲ့ပါအဲ့ဒါပရိသတ်ကိုဆက်သွယ်တဲ့နည်းနဲ့ပြင်ပြတာဒါဒီလိုပေါ်တာပါဘဘအငိမ့်ဘဲမှာကြတော့ဘဘအငိမ့်ဘဲရတော့သူနည်းနည်းလေးနဲ့ကျဲကျဲဝိုင်းနေအငိမ့်ကစက်နဲ့ကွာပါတယ်ဟုတ်ကဲ့ပါတကယ်နည်းနည်းလေးပါတီးတဲ့လူက9ယောက်ပဲရှိတယ်9ယောက်ပဲ9ယောက်ပဲရှိတယ်9ယောက်တည်းရှိတယ်ဆိုတာပတလာရဲ့ကြီးနောင်ရဲ့ကျော်လွန်ပါရဲ့ဟိုအုပ်စုံဆိုတဲ့ဟိုဘင်းတို့ရကွင်းတို့ကတို့တီးတဲ့လူရဲ့နေဒါပဲဒါပေမဲ့သူတို့ကဘာပါလာလဲဆိုတော့ပတလာတီးတဲ့လူကသူကကောနက်ပါလားအရင်တော့ကောနက်ပေါ့ထရမ်ပက်ပေါ့ထရမ်ပက်ဟုတ်တယ်ပါကြီးတီးတဲ့လူကဟွန်တယောပါလားဟုတ်ကဲ့နော်နောက်ပြီးတော့ဘုံတီးတဲ့လူကမှာတာပလာဆိုတာလေးဂျက်ပင်တီးတဲ့လူကလည်းသူကပစ္စည်းစုံနေပြင်ဖရက်တုံလို့ခေါ်တဲ့ကြီးပြားလေးတွေကိုဟိုဘက်ကတုတ်လေးနှစ်ချောင်းနဲ့တန်းတို့ရိုက်တဲ့အတန်းอืมเนาะ5 blue ไอ้อุษาမျိုးนี่กริยาอสงโอเคใช่เนาะโหแล้วเนี่ยอตันตรงอ๋อไอ้แล้วแหน่เสียมาแหน่เปลี่ยนปลุยอสงแล้วแหน่โยโย่แหน่เปลี่ยนกูอท้วนแหน่แล้วทับอยู่ปูเจอ๋อโหนี่หลุดแต่เนี่ยไอ้นี่ตะโยก็แลฮ้อนเนี่ยเอ้อบาจ้องดีโหลหลุดเลยสรอกเมนทมี้สูนในไอ้เฉยมาญินๆตาๆตีไปတော့ปัตตะละเสียก็ปัตตะละตีเลยชี้หนองเนี่ยหลูอ่ะตะโยทูไปตะโยทูอ๋อနော်ဟိုကလည်းဟိုပလူလေးနဲ့မှုတ်ပြီးတယ်နည်းစရာကဟိုကလည်းသားသားလေးနဲ့တာပလာလေးနဲ့ပြောပြေးပြေးလေးတီးပြီးနေတယ်အဲ့လိုပဲဟိုကလည်းပရဆုံလေးဝင်နေတဲ့ဘဝဝင်ပြီးပါညာအပြော့လေးတွေကြီးပဲသွားနေအတိပဲကျတော့အပလာတီးတဲ့လူကခေါင်းနဲ့မှုတ်တယ်ကြီးနောင်တီးတဲ့လူကကြီးနောင်တီးလိုက်တဲ့အဲ့ဒီတော့မှဆောစတုံးကလိုတရော့ကိုချပြီးတော့ကြီးနောင်အဲ့တော့ကြီးနောင်ရဲ့ခေါင်းနဲ့ရဲ့နောက်ပြီးတော့ပလူကနှဲဖြစ်သွားတယ်ဟိုတာပလာတီးတဲ့လူကလည်းဆက်နှလုံးတိုးစံလုံးတို့ဆိုတာအခုတီးတယ်နောက်တုတ်တွေတီးနေတယ်ဟိုပမတီးတွေတီးနေတယ်ကြောက်လုံးလေးလုံးဒီလိုမဟုတ်ဘူးဟုတ်ကဲ့ရှင်သူကစံလုံးကိုကြည့်တယ်မယ်လိုဒီလည်းတီးလို့ရတယ်တစ်ဖက်ကရီသမ်နဲ့တီးလို့ရတယ်အဲ့ဒါမျိုးတီးတယ်စခွန့်ပါတယ်အဲ့နောက်ကဆရာကလည်းစီရိုခုနတီးတဲ့ဥစ္စာအုပ်စုံတွေအကုန်သဗ္ဗရဏမောင်ပြောပြီးတော့တခါတည်းဟိုတွေ့တော့တာတော့ပဲအဲ့တော့အငိမ့်ငမြိုင်နေဟုတ်ကဲ့ငါရောက်တဲ့တီးဝီနဲ့မြိုင်နေတိုးတိုးလေးလည်းကြားရတယ်ကျေလည်းကြားရတယ်ကောင်းတယ်ဟုတ်ကဲ့ရှင်အချင်းတွေကြတော့လဲသူ့နိုင်မအော်နိုင်မဟစ်နိုင်မလူရှင်တော်ဆိုလို့ရှိရင်လူရှင်တော်တိုးတိုးလေးထိုင်ပြောနေလို့ဘုဒ္ဓထိုင်တော့မရဘူးအငိမ့်မာတာအတော်မှန်သမျှလူရှင်တော်တွေရောမင်းသမီးတွေရောပေါက်စာလေးတွေကအကုန်အတန်ကျဲကျဲပြောရတယ်ဟုတ်ကဲ့ဒါကြောင့်မို့လို့သူတို့အတန်တွေနားလာတာပေါ့နောက်ကြတော့နားလာတယ်နောက်တစ်ခုကသကလုံးမပီတာတယ်ပါလာတယ်ဆိုလို့ရသည်ရေကိုအတန်ကိုတင်းဆိုတယ်ဆိုတော့မုံရွှေကြီးခိုင်းမလာနေသည်ဆိုတော့ဆိုတော့အဲ့ဒါဆိုမုံရွှေကြီးအဲ့လိုတွေဖြစ်သွားတယ်ဘာမုံရွှေမှာဘယ်မချကြင်တော့အတန်တက်အောင်ဆိုတော့မုံရွှေတင်လိုက်တယ်အဲ့ဒီကြီးကျတော့ဘယ်ပြန်ချတော့မုံရွှေကြီးပြတာ
Okay. Alam juga ni, ah, iya. Beliau tanah itu cina, okay. Cina mah sahwi di kaki dia leh cina. Beliau betul cina sahwi di kaki dia. Okay, jawab ni, ada. Di luar tu mien. Jo, di dunia jang, kan lah. Tanggulah tungsel kau ni jumlah mah kau mala. Okay, wah. Ayuh ya tu jang cepat eh, kalau macam mana? Nah, tanah yang kau nak, auto balat tiga ni mah. Muka tungsel kau ni mah sahwi lah tiga hari. Taka tu cina. Kalau bawa ro, kau salam mah sah suara lah. Lisa takunya mah, tanggul Lisa takunya mah, suai suai tu cina mah. Okay, baik. Suai suai tu cina, oh tu cai ubatan, cai wni ubatan tu suara le. Okay. Hari tanjung ini pasal dua orang suara le, poli. Soro era pertama tu kalau bos suhu dia cina lor, tu Lisa takunya mah. Okay, baik. Jadi apa yang nama udah nenepo. Mama ya ya piu ame seno, sabi lor tiri tema piu dia kongsi tu jenis dia temi ye. Okay, piu amu pa. Era balai soro. Di kehong di ni piansura, aku piansura itu ada miru jauh no. Eri dua tiga ada piansura ya ro, sozong lu cina we. Okay, bapa. Pasang sura, lize cakun ni mah dia. Okay. Lize cakun ni, lize kuna kudam yang bebam. Ada aga dua tiga ni mah tanda di dia mah, aku ke mahu kongsa, Iwan ke mahu. Iwan ke mahu, okay. Iwan ke mahu kongsa, eri jangan ulah kita ya, iru kute mahu ulah barah boleh, eri mah bodoh. Tiada tu le, kupon yang sudah pare. Okay. Kupon baru tu ada sulle. So lo, saya uki mahu jauh bilah tu jenis sujen eh, o mesin su, tomesin su tar le, awin siapa? Okay. Elah kupon sujen mana le, boh, ibi lo, atang tu yang pare. Elah aga kupon sujen pertama tu cina ni lo cina le. Papa, tu cina ni aji ke no? Papa, aji ke tu cina dia, tu jari tu cina cina tu cina macam? Eh, tu jari sura di lo. Tercina gua lah tujuh orang je lah, boh. Tapi ni pergi dah kan juga kami tujuh orang lepas paham, boleh. Tapi ni le pergi dah ni gua ni tercina satu hari usaha muri di negara no si kong si balik me. Okay, boh. No, elu si dia lu tercina dia nenek bawa balik lupa juga me. Okay, boh. Elah balik solo. Tercina tu pun mah yui yui je tu, lili nenek lili bahu kong lah, boh. Okay. No, bahu juga sahaja ya boleh kong, tidak tidak ya boleh kong, tangan ya boleh kong. Tiada yang ada lah kong. Jadi kau tu jamu diri lo, bawa lo deh. Pergi dah tu pergi ni ama. Pergi dah tu, pergi dah tu. Cepat sama muli ni, kau tu apa? Mama dah dah lepas tu apa? Dah tahun siapa lah? Mama lah, okay. Mama tu kan bapa dia ni, di sini lah. Tadi tu tu pion yang sedap, cincin lah. Okay lah. Tu lah jawab itu lah. Tu ye dia juga balik tu lo. Lengan pun dia, tu dia tu lulu ni apa? Okay. Supaya pun mah lulu yang itu tu. Okay lah. No cooperate boleh. Tu lo. Jauh tinggal di Ali ada kuar, jauh tu juga lihat demi ye. Okay. Tetong ni bapa masih jamu bahu. Adi tetong ni bu jauh tu lagi de, bu tu lagi de tu, jauh lebih cepat le. Lada mungkin lebih cepat le. Tapi ni pizza orang tu macam pizza ni bu, jenis yang ni bu suri cepi aja. Apa suri ni, ni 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 banyak sari apa yang suri yang ni, yang yang ni. Tini ni ni pizza orang ye si lagi, pula lah le, no? Okay. Tu di dalam taru ramai aku. Ayuh lihat je ni, ni ni mah aku. Okay. Ayuh curi tap, curi soli, soli pe. Ayuh lihat lu bela dek kala le. Atau nama tua dewu. Atau tua yang berluar luar le, sura luar luar le. Apa ni? Ayuh lo, sura ada jauh. Tu bela kat jauh. Bagi kita orang soli bela kat jauh. Curi soli bela kat jauh. Yeah, okay. Di leh bau mah lewat aku cut de. Ada lu be, ni arai mah. Kuti aku dek lu lu mah aku, kono ni ni mian mian tara. Wen wen pido luja ini, awam yang mesu dia terpau, sana tu cenderung jebu barai, sweet cenderung dia cenderung jebu barai, kurang su barai. Taka, nampai mana barai sudah tak tani teroket dia tani palar ya. Tada pido piang piang su barai, tani piang piang mah piang mah piang mah. Ada ni. Anak orang beli sura, cina tua barai, cina tiga tahun, ah kemarin na tahu masuk dia terpau mah hukau. Cina di lusu dulu, cina tengah jinii, cina acara dia pukuli poli. Okay. Dah suja barai, lece mah. Atau lihat jenjala, jenis separuh, sudah tahu jenazah jual apa.